能吸，标号五。哟，好的，把我给气在发呆，油耗呢？所以说现在我说了，公布唱完，油耗呢？哦，俺都不露的江水，不露的江水 ，Let's say， 谢你的，谢你的，那不一般，哎，不像你那到来到啥都一般，好的，看看我那路到哪了，把土地了，把土地呗，俺都呗，哎，再让好不不老板的耶，不老板的耶，看见那个彪悍的人，彪悍的人，好的，哎，彪你那呗，你妈天分呢？天分呢？鸡呢？你妈占了地最，故意找个男人。没事啊，你个两口，两口彪彪的，好的彪彪的，彪你阿爸，没阿个头妈呗。没事啊，你靠近那 M P T 那跑车吧。Yeah, you know, you know, you know.
ကျွန်တော် dry up ပါ dry up ပါ dry up မိုင်းရေလက်ကောင်းတဲ့အခြေအနေကြရင်လည်း okay ကျွန်တော်အောင်ပြောပါမိုက်ရေနေရာလုံးမိုက်ရေရှင်းနေဗျာတကယ်တကယ်အကျဉ်းလာရပါဖြစ်နေပြီ final မှာတွေ့ရင်ပိုကောင်းတယ်ဒီလိုနေအောင်အဲ့မဲ့ဒီမှာဆုံးဖြတ်ရမှာပါတိုင်းလေးကျွန်တော်ပြပေးပါသူတို့နှစ်ယောက်တွေကတရားကိုခွဲပြရမှာစိတ်မကောင်းဘူးညာပေးတော့ပေးရမှာပဲဒီ round ကတရားကိုကျွန်တော်တို့dry ဖြစ်တာကိုအောင်ပြိုးပြန်ပါလေအောင်ပြိုးဖြစ်တာကို dry ပြန်ပါလေစောင့်ရမ်းလိုက်လေအဲ့တော့ကြောင့်မလို့နှစ် round မှာအသေးခွဲတော့အချောင်းဝပြန်ချတယ်အချောင်းရပါလေနှစ်ယောက်လုံးထပ်မိုက်တယ်မှန်တိုင်းပြောတာဒါပေမဲ့တရားကိုမဖြစ်မနေရွေးရတယ်ဆိုတော့ဥပမာအောင်ပြိုးကကျွန်တော်ဘုံပို့သုံးလိုက်တယ်လို့ထင်တယ်ပြီးတော့ကျွန်တော်အောင်ပြိုးပေးတယ်ဘာလို့အောင်ပြိုးခမဲနော်ကျွန်တော်ကဒီကဒီကောင်းနေပဲခြေတန်းခိုင်းတာခြေတန်းနဲ့ခိုင်းခြေတန်းတဲ့ခါမှာသူတို့နဲ့ရောက်ပေါ်လာရသူဆိုတော့အချောင်းအောင်ဆိုတော့ကျွန်တော်ဘုံမပေးတော့အချောင်းအောင်ပြောပြမယ်သူဆိုပြတော့သူတို့ကလူကဲတယ်သွားရလာကြသည်ဒီမှာရွှေရှင်ကနှိုက်စားရဆောင်းရည်ချစ်ကြတယ်ခွဲနိုင်လာရင်ခွဲနိုင်လာပြီပြောတယ်ဒါပေမဲ့အချောင်းအောင်ကပုံနည်းနည်းလေးတောင်းတော့ကျွန်တော် dry လို့ထင်တယ်ကကျွန်တော်ဘုံမပေးတော့ကျွန်တော်အချောင်းအောင်ဆိုခိုင်းတာဆိုတော့ကျွန်တော်အချောင်းအောင်ပေးမယ်ဆိုရင်ကျွန်တော် dry ကိုပေးရလား dry ကဲအဲ့တော့ချင်းချင်းပါဘူးပြည်နေပါပြီလောရကျွန်တော်ကောင်းတော့ပါအော်ငါချက်သားတော်ရှိရကျွန်တော်စပင်ရောက်နေမှာပေါ့ဗျာတပိတ်သားတော်ရှိရလည်းဒီခုရောက်နေကျွန်တော်ကောင်းပေါ့ကျွန်တော်ကောင်းနေနေစားနေရဟုတ်လားကျွန်တော်အဆုံးမြတ်ကဒါအမှန်ပဲဗျာသိလားကျွန်တော်အဆုံးမြတ်ကဒါအမှန်ပဲကျွန်တော်မပေးဘူးနော်ကျွန်တော်မပေးဘူးကျွန်တော်ပေးလိုက်လို့ရှိရင်သိလားဆောင်ရဲမိုက်တဲ့ကောင်တွေကဆုံးဆုံးလာမှလည်းကြောက်တယ်ကျွန်တော်အောင်ပြိုးကိုကြိုက်ပါလေအောင်ပြိုးနောက်တစ်ရောင်းတက်သွားပါပြီဗျာအဲ့ဒါမှမဟုတ်နေရာတယောက်ဖြစ်တဲ့အတွက်